နေ့ရက်အစဉ်ဘုရားသခင်နှင့်တွေ့ထိခံစားခြင်းမလ16ရက်သင်၏စောင့်ချက်ခြင်း၌ရက်နေပါငါသည်ငါလင့်စင်ပေါ်မှရက်လျက်ရဲတဲ့၌အမြဲနေလျက်ငါအားအဘယ်သို့မိန့်တော်မူမီကို၎င်းအပြစ်တင်လျှင်အဘယ်သို့ပြန်လျှောက်ရမည်ကို၎င်းငါစောင့်ရွက်နေစဉ်တွင်ဟာဘက်ခုအခန်းကြီးနှင့်အငယ်1ကင်းဆောင်၏အလုပ်သည်အရေးကြီးပါသည်ချင်းမင်းလာသောစစ်တပ်သည်ရှီဟောင်းမြို့တစ်မြို့မှနေထိုင်သောသူများကိုထွက်ပြေးရန်သူမဟုတ်တိတ်ပွဲအတွက်ပြင်ဆင်ရန်အဖိုးတန်သောအချင်းအနှဲငယ်ကိုသာပေးထားခဲ့သည်ချင်းကလာသောချင်းချောင်းမွေအစောဆုံးအရေးအယောင်အတွက်မိုးကုတ်ဆက်ဝိုင်းသူကြည့်သောလူကြားလျက်ရှိသောကင်းဆောင်အပေါ်တွင်လူတိုင်းရဲ့အသက်သည်မူတည်လျက်ရှိပါသည်ဖြစ်လာမည့်အရာများကိုပြေသူပြေသားများအားတတ်နိုင်သမျှအမြန်ဆုံးအသိပေးရန်အရေးကြီးလာပါသည်ခရိယန်တယောက်အနေနှင့်ဘုရားသခင်သည်တင်ကိုယ်တိုင်တင့်တငယ်ချင်းများနှင့်တင့်မိသားစုတင့်အသင်းတော်၏မိသားစုဝင်များအတွက်တင့်အားကင်းဆောင်တတ်တဲ့အဖို့ဖြစ်နေရာချထားပေးပါသည်ဘုရားသခင်ပြောသောအရာကိုတင်သည်ဂရုတစိုက်တတိထားရန်အရေးကြီးလာပါသည်မိဆွေတို့သည်အချက်အသေးတွင်ရှိနေပြီးဖျားသခင်၏နှုတ်ကပတ်တော်ကိုလိုအပ်နေခြင်းကြောင့်ဖြစ်နေနိုင်ပါသည်တင်ဤတမာချမ်းကိုလေ့လာနေစဉ်တင်ဤတငယ်ချင်းများနှင့်မျှဝေရန်ဖျားသခင်သည်တင့်အားအားပေးစကားများကိုရေးပေးနိုင်ပါသည်တင့်ကလေးများသည်ခက်ခဲသောစိန်ခေါင်းမှုများကိုရင်ဆိုင်နေရစဉ်တင်ဆုတောင်းနေသည့်အချိန်တွင်တင့်အားဖျားသခင်သည်စကားပြောမည်ဖြစ်ပြီးသူတို့ကိုတည်မီကဲ့သို့ကူငင်နိုင်သည်ကိုဖော်ပြပေးလိမ့်မည်။တင်သည်ဝိညာဉ်ရေး၌တတိရှိလင်တင်ပဝင်းကျင်၌ရှိသောသူများရင်ဆိုင်နေရသည့်တိကျသောအန္တရာယ်များကိုဘုရားသခင်၏ထံတော်မှတတိပေးချက်ကိုတင်သည်ရရှိနိုင်ပါသည်။တင်ကတတိမရှိသည့်အခြားတစ်ဖက်တွင်ရှိနေပါကတင်မိသားစုကယုံကံနေရတော်လေသူတို့အတွက်အဖြေများကိုတင်သည်ကြားရလိမ့်မည်မဟုတ်ပါ။အကယ်၍တင်သည်ဘုရားသခင်၏တရီစကားကိုတရီမမူမိနေပါကတင်မတစဉ်သူများဝေလိုခဲ့သောဘုရားထံမှအားပေးသောဂတိတော်များကိုတင်ပဝင်ခြင်းမှရှိသောသူများသည်လက်လျှာနိုင်သည်ဘုရားသခင်သည်သူ၏ကင်းဆောင်များကိုသူ၏လုံလဝေးရအတွက်တာဝန်ခံခိုင်းမည်ဖြစ်သည်ယေဇကျေလအခန်းကြီး33အငယ်6ဘုရားသခင်ထံမှတင့်ထံသူရောက်သောစကားလုံးတိုင်းကိုဂရုတစိုက်ရှိရန်ကြိုးစားပါ။ဒီနေ့လုံလဝေရယသည်ဘုရားသခင်၏တရီပေးချက်များနှင့်သူ၏အမိန့်တော်များကိုလိုက်နာခြင်းဖြင့်သင်နှင့်သင်ပဝန်းကျင်မှရှိသောသူများအားအကျိုးပေးပါလိမ့်မည်။